မင်္ဂလာပါခင်ဗျာဒီဒီပတ်မှတ်မှတ်သားသားစကားများအစီအစဉ်မှာပြီးခဲ့တဲ့ဘက်ကအချိန်မမီတဲ့အတွက်အသေးစိတ်မတင်ပြဖြစ်ခဲ့တဲ့အကြောင်းအရာတွေနဲ့အခုတစ်ပတ်အတွင်းမှာသတင်းမီဒီယာတွေမှာပြောဆိုကြတာတွေလည်းထူးခြားတဲ့စကားတချို့ကိုကောက်နှုတ်တင်ပြလိုပါတယ်သူ့အနေနဲ့တမ်မလို့အကြီးကြီးဖြစ်ပြီးမယ်လို့ Head of State ကသမရဖြစ်တဲ့အကြောင်းသူ့အနေနဲ့သမရရဲ့အောက်မှာသာရှေ့ကြောင်းတမ်မလို့ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မှုကြီးမဲအောင်လိုင်ကပြောလိုက်ပါတယ်အရသာအစိုးရတဲ့လက်ထက်မှာစစ်တပ်အကြီးကြီးအနေနဲ့ဘယ်လိုသဘောထားမလဲအရသာဥဆောင်မှုအောက်မှာရှိမလားစသဖြင့်အများပြည်သူတွေစိတ်ဝင်စားပြောဆိုမှုတွေရှိခြင်းမေလ17ရက်နေ့ကသတင်းမီဒီယာကောင်စီပါဝင်ပြည်တွင်းသတင်းမီဒီယာတချို့နဲ့တွေ့ဆုံရမှာကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မှုကြီးမဲအောင်လိုင်ကအခုလိုဖြေကြားရတာဖြစ်ပါတယ်ရွေးချယ်ခံရသာအစိုးရရဲ့ခေါင်းဆောင်မှုမှာလက်ခံလာဆိုတဲ့ဟာကိုတို့တွေနားလေတော့ဘာမှလက်မခံတာအကြောင်းလည်းမရှိဘူးဘာလို့ဆိုတော့သူကသူ့ရဲ့အခြေခံဥပဒေကတတ်မှတ်ထားတာတွေအကုန်လုံးရှိတော့ဒီတိုင်းမဲ့သွားရမှာအဲတက်မတော့ဥပဒေကိုလိုက်နာတဲ့အဖွဲ့အစည်းဖြစ်ပါတယ်။စီကန်းနေတဲ့နေရာတဲ့အဖွဲ့အစည်းဖြစ်ပါတယ်။ဒါတော့ဒါနဲ့ပတ်သက်ပြီးတော့အခဲတို့ထင်တယ်လို့တော့မဟုတ်ဘူး။ကျွန်တော်တို့အနေနဲ့ကတော့အစိုးရဥဆောင်မှုအမှားလိုက်လုပ်နေတယ်ဆိုတာလေးပြောချင်တာ။ဒီတွဲဆောင်ပွဲမှာပဲကာကွယ်ဦးစီးချုပ်နဲ့အစိုးရသေးရဲ့ခေါင်းဆောင်ဒေါက်တာဆန်းစုကြည်တို့ရဲ့ဆက်ဆံရေးပေါ်မှာလည်းသတင်းတောက်တွေကမေးမြန်းတာတွေရှိပါတယ်။ဒေါက်တာဆန်းစုကြည်အနေနဲ့တိုင်းပြည်ကောင်းကျိုးလှုပ်ဆောင်တာမှန်သမျှပူးပေါင်းလှုပ်ဆောင်ဝန်ရံသွားပေးသွားမှာဖြစ်တဲ့အကြောင်းတော်ဆန်းစုကြည်အနေနဲ့လည်းသူနဲ့ညီတိုင်းဆောင်ရွက်လို့စိတ်ရှိတာတွေ့ရပြီးဒါဟာတိုင်းပြည်တဲ့ဝန်သားစရာကိစ္စဖြစ်ကြောင်းဘူဂျုံမွေးမေအောင်လည်းပြောပါတယ်။နံပါတ်၁ချဲပေါ်ပဲတော်ဆန်းစုကြည်နဲ့ကျွန်တော်နဲ့ဘာတွေသဘောတူထားလဲဆိုတော့သဘောတူထားတယ်ဆိုတော့နိုင်ငံတော်ရဲ့အကျိုးတဲ့အပဲညီတိုင်းဆောင်ရွက်သွားမယ်။ဒါသဘောတူထားပါတယ်။ကျွန်တော်နှစ်ယောက်ညီတိုင်းပြီးဆောင်ရွက်သွားမယ်။နိုင်ငံတော်အကျိုးတဲ့ညီတိုင်းဆောင်ရွက်သွားမယ်။သို့သောဥပဒေစီမီစီကန်းနဲ့တွားကြမှာပေါ့ဒါကတော့ညင်နေလို့မရဘူးဆိုတော့လက်ရှိလည်းကျွန်တော်တို့မရှိပါဘူးအဲကျွန်တော်တို့သဘောထားတဲ့ကျွန်တော်တို့ရှင်းပြတာပေါ့သူရှင်းပြတော့အောင်စားကြည့်တယ်နားလဲပါတယ်ကျွန်တော်တို့ပုံမှာအဲသူအနေနဲ့လည်းကျွန်တော်တို့နဲ့ညင်နေပူပေါင်းဆောင်ရွက်တော့ခြင်းနဲ့စိတ်အပြည့်ရှိတယ်ဆိုတာလည်းကျွန်တော်တို့တွေ့တာဒါလည်းဟိုတက်မလို့ပဲကြည့်ရင်လည်းဝမ်းသာစရာပေါ့နိုင်ငံတော်ပဲကြည့်မယ်ဆိုရင်ဝမ်းသာစရာပေါ့ဒါတကယ်လေဟိုကျွန်တော်တို့လည်းအခုလက်ရှိမှာလည်းဟိုညီနေဆောင်ရွက်ပြီးလို့ဆောင်နေရဲဆိုတာလည်းပဲကျွန်တော်ပြောချင်တာပေါ့ဒါကတော့တမတော်ကာကွယ်ဦးစီးချုပ်နဲ့သတင်းမီဒီယာတွေမေးမြန်းချက်တွေကအမှတ်သားမိတဲ့စကားတွေဖြစ်ပါတယ်မြန်မာအပေါ်အမေရိကန်ပြည်အောင်စုရဲ့ပိတ်ဆို့အရေးယူမှုတွေကြောင့်ဘဏ်လုပ်ငန်းတွေနဲ့စီးပွားရေးလုပ်ငန်းတွေမကြီးရွယ်ပဲထိခိုက်မှုတွေရှိတယ်လို့သိရတဲ့အတွက်ပိတ်ဆို့အရေးယူမှုတွေကိုပြန်လည်သုံးသပ်ပြီးပြင်ဆင်လိုက်တာဖြစ်တယ်လို့အမေရိကန်သမ္မတကြီးစကော့မာစီယာကပြောလိုက်ပါတယ်မေလ19ရက်နေ့ကရန်ကုန်အမေရိကန်တန်ယုံမှာသတင်းမီဒီယာတွေနဲ့တွေ့ဆုံစဉ်မှာမစ္စတာမာစီယာကအခုလိုဆုံးဖြတ်ခဲ့တာဖြစ်ပါတယ် significant adjustments particularly to ease problems in the financial sector we've heard a lot about how our sanctions were having the unintended impact of limiting the financial or transactions through the financial sector which hurts the economy and that was not the intent. ဒါတော့ပိတ်ဆို့အရေးယူမှုတွေပတ်သက်ပြီးတော့ American သမ္မတကြီး Scott Marcy ရဲ့ပြောကြားခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံပေါ် American ဆိုးရဲပိတ်ဆို့ဒဏ်ခတ်မှုတွေတက်တန်းတိုးလိုက်တာနဲ့ပတ်သက်ပြီးအချိန်တိုင်းရင်ဖယ်ရှားပေးရမှာပဲဖြစ်တဲ့အတွက်စိုးရိမ်စရာမရှိတဲ့အကြောင်းတော့ဆန်းစုကြည်ကပြောလိုက်ပါတယ်။မေလ16ရက်နေ့ကစင်ကာပူနိုင်ငံနိုင်ငံသားရေးဝန်ကြီးနဲ့ပူးတွဲသတင်းစာရှင်းလင်းပွဲမှာတော့ဆန်းစုကြည်ကအခုလိုပြောကြားလိုက်တာဖြစ်ပြီးနိုင်ငံပေါ်မှာဘလို့မှထိခိုက်မှုရှိမှာမဟုတ်ဘူးလို့ယုံကြည်ကြောင်းဒါကြောင့်တန်ခတ်ပိတ်ဆို့မှုတွေပြဿနာကြီးမဟုတ်ကြောင်းဒေါက်ဆန်းစုကြည်ကပြောကြားခဲ့ပါတယ် So I'm quite confident that it will not hurt us in any way we have the strength and the means to overcome any obstacles that may be imposed at this time so that is not a big problem the United States is a good friend and I believe that we will remain good အဂရိလိုက်စားမှုဥပဒေဆိုတာအပြတ်အသတ်ပဲဖြစ်ပြီးလက်ရှိမြန်မာနိုင်ငံမှာအပြတ်ထမ်းပြီးဥပဒေရှိနေတဲ့အကြောင်းဥပဒေကိုအလှဆင်ဖို့တည်းလိုက်နာဖို့ကပိုအရေးကြီးကြောင်းပြည်သူ့လွှတ်တော်ကိုယ်စားလှယ်ဥပဒေရှင်ကပြောကြားလိုက်ပါတယ်လွှတ်တော်စီမံခန့်ခွဲမှုကော်မတီကအဂရိလိုက်စားမှုတိုက်ဖျက်ရေးဥပဒေကိုပြင်ဆင်ဖို့မေလ19ရက်နေ့ကဒုတိယကြိမ်ပြည်သူ့လွှတ်တော်ပုံမှန်စည်းဝေးမှာဆွေးနွေးခဲ့ပြီးမဲခွဲမဆုံးဖြတ်နိုင်မဲ့မှတ်တမ်းဖြစ်ထားရှိဖို့ဆုံးဖြတ်ခဲ့ရတဲ့ပတ်သက်လို့ဥပဒေရှင်ကအခုလိုပြောကြားလိုက်တာဖြစ်ပါတယ်အဂရိလိုက်စားမှုတိုက်ဖျက်ရေးဥပဒေကလက်ရှိကာလမှာတော့ပေါ်ရှူးအချိန်လောက်ပဲရှိနေတာပဲအဂရိလိုက်စားမှုတိုက်ဖျက်ရေးဥပဒေကို
အခုမှပြဌာန်းလာမှာမဟုတ်ဘူးအရင်တော့ပဲဒီဥပဒေရှိခဲ့တာပဲရှိတဲ့ဥပဒေကိုအကောင့်ထဲပေါ်ဖို့အရေးကြီးရဲ့လူဦးရေအရေးကဘာညာဆရာတော့ဒါငယ်သိမပြောလို့ဥပဒေကိုဘယ်တော့ပဲအလှဆင်ဆင်အလှဆင်ဥပဒေလှလို့ဘာမှမဖြစ်ဘူးဥပဒေမှာပါတဲ့ပြဌာန်းချက်တွေကကောင်းဖို့လိုတယ်တိကျဖို့လိုတယ်ပြသဖို့လိုတယ်ဒီဥပဒေမှာပြဋ္ဌာန်းချက်တကိုတကယ်တိတိကျကျလိုက်နာအကောင့်ထဲပေါ်ဖို့ကအရေးကြီးတယ်ဥပဒေလားဖို့သိရင်ကြီးဒါတော့ AMP ပါတီကပြည်သူ့လွတ်တော်ကိုဆိုလဲဥပဒေရှင်ပြောသွားတာပါပြန်ချိုင်းဝန်ကြီးဌာနကိုဖျက်သိမ်းပေးဖို့ပြောဆိုနေတဲ့ကြားကပြန်ချိုင်းဝန်ကြီးဌာနကနေပုဂ္ဂလိကစာနယ်ဇင်းတွေကိုပန်ဖို့ပေးဖို့ပြောဆိုမှုတွေရှိနေတာဟာအပင်ကိုလဲခုတ်ချင်တယ်အကိုင်းပေါ်မှာလဲထိုင်နေတယ်ဆိုတာနဲ့တူနေတဲ့အကြောင်းပြန်ချိုင်းဝန်ကြီးဒေါက်တာဖေမြင့်ပြောလိုက်ပါတယ်ဒီမိုကရေစီဆိုအပ်ခင်မှာပြည်ချိုင်းဝန်ကြီးဌာနမရှိတင်းတော်တဲ့အကြောင်းဝေဖန်ပြောဆိုတာတွေနဲ့ပတ်သက်ပြီးမေလ15ရက်နေ့ရပြုလုပ်တဲ့သတင်းမီဒီယာလောကဖွံ့ဖြိုးရေးဆွေးနွေးပွဲမှာပြည်ချိုင်းဝန်ကြီးတဲ့ဒေါက်တာဖေမြင့်ကအခုလိုပြောကြားရတာဖြစ်ပါတယ်။အဲ့မှာနှစ်ခုတွေ့ပါတယ်။တစ်ခုကပြည်ချိုင်းရေးမရှိတင်ဘူးလို့ဆိုပါတယ်။နောက်တစ်ခုကပြည်ချိုင်းရေးဝန်ကြီးဌာနမီဒီယာဖွံ့ဖြိုးတိုးတက်ရေးအတွက်ဘယ်ကဏ္ဍဘယ်ကိစ္စတွေမှာချောင်းရွက်ပေးတယ်လို့ဆိုပါတယ်။အဲ့တော့တောင်းပြန်စဉ်းစားကြည့်ဘာနဲ့တူတယ်လဲဆိုတော့ဒီပြန်ချားရဲဆိုတဲ့တစ်ကိုင်းကြီးကိုတက်ပြီးတော့လဲထိုင်နေတယ်ခုတ်လဲခုတ်ပစ်ချင်နေတယ်ဆိုတဲ့သဘောမျိုးတက်ရောက်တယ်လို့ကျွန်တော်မြင်ပါတယ်ဒီပွဲမှာဆရာဖေမြင့်ကပြန်ချားဝန်ကြီးဌာနကိုဝိုင်းဝန်းပံ့ပိုးပေးကြဖို့ပြောကြားခဲ့တယ်လို့နိုင်ငံပိုင်မီဒီယာတွေအနေနဲ့ပြည်သူနဲ့အစိုးရကြားဆက်သွယ်ရေးလမ်းကြောင်းအဖြစ်အသုံးပြုသွားမယ်လို့ပြောကြားခဲ့ပါတယ်အခုဒီမှာမှာရုပ်တွေတက်ဖြစ်သွားတဲ့ဖြစ်ပျက်တစ်ခုကပြောစကားချို့လဲပြန်ဖောက်ဆဲချလိုက်ပါတယ်ရန်ကုန်မြို့တော်စီရင်သာရေးကော်မတီအစဉ်စဉ်ကရွေးကောက်တင်မြှောက်ချင်းဆိုင်ရာနေဦးတွေကိုမြို့တော်ဝန်ကပြင်ဆင်လိုက်တာပြစ်စလိုက်တဲ့အတွက်တရားမဝင်တဲ့အကြောင်းကော်မတီဝင်ဦးခင်လိုင်ကပြောလိုက်ပါတယ်။မေလ18ရက်နေ့ကဒီကြေညာချက်ထွက်လာတဲ့အတွက်ရွေးကောက်တင်မြှောက်ခံထားရတဲ့ကော်မတီဝင်တွေအလိုလျောက်ယာရုကဖယ်ရှားခံရပြီးသတင်းတော်တွေနဲ့သတင်းစာရှင်းလင်းပွဲပြုလုပ်ရမှာဦးခင်လိုင်ကအခုလိုပြောကြားရတာဖြစ်ပါတယ်။မြို့တော်ဝင်ကကျွန်တော်တို့ကော်မတီကိုဘာမှမခေါ်ဘဲနဲ့သူတူးတဲ့နဲ့သူ့ဖာသာဥက္ကဋ္ဌမြို့တော်ဝင်ကကော်မတီကိုကိုးစားပြုလာတော့မှန်ပါတယ်။ကော်မတီရဲ့အစည်းအဝေးဆုံးဖြတ်ချက်တွေကိုဘာမှဆုံးဖြတ်ခြင်းလည်းမရှိဘူး။ဘာမှလည်းအတိပေးခြင်းမရှိဘဲနဲ့မိမိတူးတဲ့ကိုတင်ပြပြီးတော့ဒီနီးဦးတွေကိုထုတ်ပြန်လိုက်တာဖြစ်တဲ့အတွက်အလိုလျောက်ပြက်ပြဲပါတယ်လို့ပထမဆုံးပြောကြားခြင်းပါတယ်ဒါတော့ဥက္ကလိုင်ပြောသွားတာပါဒါပေမဲ့နောက်တည့်ရဲ့မေလ18ရက်နေ့မှာပဲပြင်ဆင်တဲ့ဒီကြေညာချက်ဟာရန်ကုန်တိုင်းဝန်ကြီးချုပ်သဘောတူညီချက်နဲ့ဖြစ်တယ်ဆိုတာကိုရန်ကုန်တိုင်းအစိုးရကကြေညာခဲ့ပြီးဥက္ကလိုင်နဲ့ကော်မတီဝင်3ဦးဟာယာရုကအေးအေးလူလူနှုတ်ထွက်သွားတယ်လို့သိရပါတယ်အခုကမှတ်မှတ်သားသားစကားများတော့အစီအစဉ်အားလည်းလောက်ပါပဲခင်ဗျာကြည့်ရှုနားဆင်ကြသူအားလုံးကိုအထူးကျေးဇူးတင်ပါတယ်မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ